FM ကံကိုနားဆင်နေတဲ့သောတာရှင်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အာရောချံပရမလာဘန်ကျမ်းမာခြင်းဟာလက်ကြီးတပါဆိုတဲ့အတိုင်းနားဆင်နေတဲ့သောတာရှင်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့သီလူရမေးတိုင်းရင်းစီဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီစီစဉ်ကတော့အနေနဲ့အရရက်ကကျမ်းမာရေးနဲ့ပတ်သက်တဲ့မင်းမြန်းထားတဲ့ဆာလွားတွေကိုပြန်လည်ဖြည့်ကြားပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်ရှင်။ပြန်လေဖြေကြပေးမဲ့သူကတော့မြမတိုင်းရင်ဆေးဆရာကြီးဆရာကြီးဦးရံအောင်ပဲဖြစ်ပါတယ်ဆရာကြီးမင်္ဂလာပါမင်္ဂလာပါသတိမောင်မို့ဟုတ်ကဲ့ပါဝမုံတို့တင်ဆက်နေတဲ့ဒီတိလူရမေတိုင်းရင်ဆေးဆိုတဲ့အစီအစဉ်ကဏ္ဍမှာဒီတစ်ခါမှာတော့သခိုင်းတိုင်းရှိဖို့ခရိုင်ခင်ဦးမြို့မှာနေထိုင်တဲ့မမမဝင်ရမိထားတာပါဆရာကြီးဘိုင်းဒေတာပေါ့နော်ဟုတ်ကဲ့ဆရာကြီးအသက်က28နှစ်ရှိပါပြီတဲ့အိမ်တော်ရှိပါတယ်ဟုတ်ကဲ့ကျမမှာအရေးပြား၄ဘက်နာပိုဆိုင်ရှိတယ်လို့ဆရာဝန်ကြီးကပြောပါတယ်တဲ့အေးအဲ့ဒါလည်းပဲတခစ်ဆန်းလာတာပဲတမီးနော်ဟုတ်ကဲ့ဆရာကြီးဟုတ်ပြီဆက်ပါဦးအင်္ဂလိပ်ဆေးနဲ့ကုနေပါတယ်တဲ့တိုးတက်လိုက်ဆုပ်ယုပ်လိုက်ဖြစ်နေပါတယ်တိုင်းရင်ဆေးနဲ့ဆွဲပြီးကုရင်ပျောက်ကင်းနိုင်ပါသလားအင်္ဂလိပ်ဆေးနဲ့တွဲပြီးကုသလို့ရပါသလားအရေးပြား၄ဘက်နာအကြောင်းကိုလည်းသိလိုပါတယ်တဲ့ဆောင်းရန်ရှောင်းရန်ပြောပြပေးပါဆရာကြီးကျမ်းမာပါစေတဲ့ FM ပကံလည်းပို့ဖို့အောင်မြင်ပါစေရှင်တဲ့ဟုတ်ပြီသူက FM ပကံပဲပြည်တယ်ပဲနော်သူဟုတ်ကဲ့ဆရာကြီးတကယ်တော့တမီအရေးပြား၄ဘက်နာဆိုတာလေလေဘက်နာမျိုးစုံရှိတယ်ဟုတ်ကဲ့အမေအဖြစ်များတာကတော့တစ်ကပိုးလေးဘက်နာပေါ့နော်ဟုတ်ကဲ့ပါဒီမှာလေဘက်နာပိုးရှိတယ်ဟိုရှေ့ဘက်မှာဆယ်ရွဖြည့်ခဲ့တယ်အာသီးနဲ့ပတ်သက်ပြီးတော့ဖြစ်ကြတာနော်ဟုတ်ကဲ့ဆရာဒါကြောင့်သွေးလေးဘက်နာဆိုတာသွေးမှာကိုလေဘက်နာပိုးရှိတာဟုတ်ကဲ့အဲ့တော့အစ်စ်တီရောင်ဘာတီရောင်ပေါ့အရက်ထဲမှာတချို့ခေါက်လိုတော့ခေါ်ကြတာနော်ဟုတ်ကဲ့အခုကအရေးပြားလေးဘက်နာလို့ခေါ်တယ် SLE လို့ခေါ်တယ်ဟုတ်ကဲ့ဆရာအဲ့ဒါဟာဆယ်ရွစေးစကူလို့15နှစ်20လောက်ရောက်လာတော့လေတိတ်တွေ့ဘူးချင်းတယ်ဟုတ်ကဲ့အလုပ်တွေ့ဘူးကျင်ဆိုတော့ဒီရေပြားလေးပဲနာဟာလူနှစ်တန်းမှမှတယောက်လောက်ပဲဖြစ်လေရှိတယ်လို့ဆိုတယ်ဆရာကျုပ်အခုဆေးကုသက်40နှစ်40လောက်ရောက်လာတော့လုံးဝနှစ်အစိတ်ပေါ့နော်ဟုတ်ကဲ့ဆရာဆေးကုသက်15နှစ်လောက်ရောက်မှသိတွေ့ကျင်တယ်အခုဒီဘက်ပိုင်းကြတဲ့အခါကျတော့ဒီ27ရာစုနှစ်ကဒီဘက်မှာလေဟုတ်ကဲ့ဆရာအတိအကျပြော9နှစ်လောက်အတွင်းမှာဒီယောဂတွေဟာအများကြီးတွေ့ရတယ်ဟုတ်ကဲ့ဆရာနော်မိန်းကလေးတွေမှာပိုတွေ့ရတယ်အထူးသဖြင့်အဲ့ဒီအိမ်တော်တွေမှာပိုတွေ့ရတယ်အမျိုးသားတွေမှာတွေ့တော့တွေ့တယ်နေတယ်သမီးဟုတ်ကဲ့ဆရာဆရာကြီးအတွေ့အကြုံပြောပါဆိုရင်ကျဲတရက်ွက်တည်းမှာကို6ယောက်လောက်ရှိတာတွေ့ရတယ်တိတ်တနာစရာကောင်းတယ်သူကဘာလို့လဲဆိုရင်ဒီအရေးပြားစူပြေမနေတော့ဘူးမိန်းကလေးတွေကကောင်းချင်းငါးပြားတည်းမှာစံမင်းဤကောင်းချင်းသွားဤကောင်းချင်းအရွယ်ကောင်းချင်းပြီးတံမိုးဆိုတော့အရေးပြားကောင်းချင်းမှာအဲ့ဒီအရေးပြားဘလူဆရာကြီးမြင်တာအောင်ပြောရင်နေတစ်ပင်မှာအကဲရ6တူလို့6သွားတာတိတ်ထင်ရှားတဲ့လက္ခဏာတခုတော့ဆရာကြီးတွေ့ရတဲ့အထဲမှာဆရာကြီးအတွေ့အကြုံပြောလို့ရှိရင်နော်ဟောဒီနှခန်းတွေကပုံမှန်နှခန်းတွေစုသွားတယ်တမီးကျင်းသွားတယ်ဟုတ်ကဲ့ဆရာသူတို့လှုပ်ရှားမှုမတွေ့လက်တော့ဘူးကျိုးဆိုဒီလက်အဲ့ဒီအနေထားတွေဆန့်လို့မကကွေးလို့မရဖြစ်လာသပင်ဖိမဲ့ဆိုရင်ခေါင်းကသပင်ကိုသွားမာတဲ့ဘီးကိုကင်ထားပြီးတော့အဲ့ဒီဘီးနောက်ကိုသူတို့ခေါင်းကအဖိခံတော်တော်ကိုအနေထိုင်ကျင်းတတ်တဲ့ဝေဒနာတခုလို့ပြောမှာပါတမီးဟုတ်ကဲ့ဆရာဒါဖြစ်ရင်ဘာကြောင့်ဖြစ်တယ်လဲဆိုရင်အကြောင်းကိုမေးရင်တော့ဆရာကံစိတ်ဥရအဟာရအကြောင်းကံ၄ခုနော်စုံချက်ကြပါတော့အခါဘာစုံချက်လဲလို့မေးရင်မြမအတိုင်းရင်းစီးပညာမှာတည်စောမပိုင်စီးမကင်နဲ့အပူစုံချက်လားအေးစုံချက်လားပေါ့နော်ဟုတ်ကဲ့ဆရာကံလဲပူတယ်စိတ်လဲပူတယ်ဥရလဲပူတယ်အဟာရလဲပူတယ်ဆိုအဲ့ဒီယောဂဖြစ်ပါတယ်လို့ဆရာမမမဝင်ပြောချင်ပါတယ်ဒါမှမဟုတ်သမီးရဲ့အပူတွေရှိရင်လျှော့ပါလို့နော်သူကဆက်မေးသေးတယ်ပျောက်ကင်းသက်တာနိုင်သလားတဲ့ဟုတ်ကဲ့ဆရာကြီးသူစုံခဲ့ပြီပေါ့လုတ်ခဲ့တာနော်ဟုတ်ကဲ့ဆရာကြီးအေးအဲ့ဒါလည်းပဲတချို့တော့ဆရာကြီးရဲ့ဟိုဆရာဝန်ကြီးတယောက်ကဆိုရင်အဲ့ဒီအကြောင်းပြောရင်းနဲ့လေဒီနေရာမှာဆရာကြီးနားထောင်လိုက်ရတယ်သီလားဟုတ်ကဲ့ဆရာဒီယောဂါဟာတဲ့တိုင်းရင်းဆေးဆရာနဲ့အင်္ဂလိပ်ဆေးဆရာတို့ကိုတဲ့အောင်းတွယ်ပေးနေတာတဲ့သူပြောတာလေဆရာကြီးဒီစိတ်ထဲမှာဟိုဘယ်လိုပြောပီတိဖြစ်တာပေါ့နော်ဟုတ်ကဲ့မုဒိတာပွားရတာပေါ့ဒါဆိုဆရာတို့တိုင်းရင်းဆေးဆရာဘက်ကလည်းတရင်စီစီအိမ်များမြက်မြက်နူးနူးနဲ့နော်နှစ်ဆရှင်တွေညံကုန်ခဲကနင်းနေမြန်မာဒုပညာကြောင့်ဟုတ်ကဲ့ဆရာဆိုရဆိုရပေါ်တော့ယောဂတွေဟာနှစ်ဆရှင်တွေရင်အကျိုးရှိမယ်လို့မြင်ခဲ့ကြတယ်ဟုတ်ကဲ့ချို့ဆရာကြီးများဆိုရင်ဆရာကြီးတို့တည့်ရသူမလားဗုဒ္ဓစကားမူရင်းထားတဲ့ခေစာသိပ္ပံတင်းဆက်ကြမှာဝိဇာနဲ့သိပ္ပံပေါက်ဆက်ဖို့ပေါ့နော်အဲ့တော့ဒီစီပညာမှာအဲ့ဒီဆရာပြောလဲဆိုတော့ကျိုးတို့မှာလင်းစီလို့ထူးမရှိဘူးတဲ့ဗမာနီးမှာတဏ္ဍာအစလင်းလိုက်ရင်တက်တာခွင့်ရတယ်တဲ့ဟုတ်ကဲ့ဒါပေမဲ့ဒီတိမိမိတဲ့မိကွန်ကတက်တာနိုင်ပါသလားလို့မေးရင်ယောဂတစ်ခုအမြင့်ပြတ်ဖို့ဆိုရင်တော့
东边的开，他烧地基爸爸来拿来没？小年烧年我地基爸爸来拿来没？来年木我叫人晒比较我一边要个来呀嘛的，那这块到时候我们别的，那种离了嘛，那你知道啊嘛的？好感谢。还是谁都对着嘛，有呢一边哈，标铺的轮你吧的，要不然对面面的没有。อาเลมังเงวาเนี่ยตมิเด็กเนี่ยเงยลิสิบาติเดเปี่ยวไหนมาเดหรือเสียยะตมิอาเปสกาပြောจินะโอเคครับแล้วต้วยตอกหรือยาบาตราหรือไม่เสียยะต้วยตอกหรือไม่ยาดาตะคู่เวสิเนาะกั่วกูอเปียมาตูเปี่ยวหรือตูก้องหรือเสสัตซีเดတော့ไม่ตอกบานี่หรือเสียยะจําอยู่บาเลยตัดจวนเนี่ยเสียวญีดิไต่เดซีโอตอกบาญมาซีนี้ตะตอกเฉมมาเลยเสียยะอเนซุตะนาอี2นาอีชาตอกยินตอกหรือยาบาเดหรือตมิโอดิหลูดิဖြစ်သိညင်ပါလေဟုတ်ကဲ့ဆရာတိတ်အခါခက်တဲ့ဝင်လာသည်မြင်ညမ3ယောက်ရှိတယ်နော်3ယောက်စလုံးဖြစ်နေတာတော့ဆရာကြီးကုညရတာရှိတယ်ဟုတ်ကဲ့နော်တယောက်ကဆိုရင်တော့ဆရာကြီးတို့ဟောပြောတာတွေပို့ချတာတွေမီဒီယာတွေနဲ့နားထောင်ပြီးစနစ်တကျလိုက်လာတယ်သူဆိုရင်အခုသူသူ့ဘာသူထမင်းဝင်နိုင်တယ်သူ့စပင်းသူဖီးနိုင်တယ်သူထမင်းသူစားနေတယ်တယောက်ဆိုရင်တကယ်အိယာထဲမှာလဲနေတာသည်မြင်တယောက်မလို့ဒီသမီးကိုပြောချင်ပါတယ်နော်သမီးမေးတဲ့မေးကိုပျောက်နိုင်ပါသလားလို့မေးရင်တက်ဆုံရွက်ဆုံလို့ရင်ပျောက်နိုင်ပါတယ်နှိမ့်နှိမ့်ကူကူပျောက်ပါတယ်ညံမို့တော့မကြိုးစားပါနဲ့နော်နောက်တစ်ခုကတွဲပြီးတော့ကူလို့ရှိရင်ရနိုင်ပါလားဆိုရင်ရနိုင်ပါတယ်လို့ပြောချင်ပါတယ်ဒီကတော့ဘာအကောင်ဆုံးအကြံပေးလဲဆိုရင်ဓာတ်စာနဲ့လိန်စည်းကိုအကောင်ဆုံးပေးနိုင်ပါတယ်လို့ပြောချင်ပါတယ်အဲ့ဒီမှာလည်းပဲဆရာကြီးအတွေ့အကြုံရလေကရမတ်ကိုတန်တန်လေးဟုတ်ကဲ့ဆရာလက်သွေးဆက်သွေးမဟုတ်ဘူးနော်ဟုတ်ကဲ့ဆရာမှန်မှန်လေးလိန်တယ်လိန်တဲ့အခါမှာဒီလိုရှောက်မပုတ်ပါနဲ့အရှိပြားတွေမပုတ်ဖက်နဲ့လူအตาလေးတို့လိန်လို့ရှိရင်တိတ်တီးတာပါလေလို့နော်ရေမချိုးမိမှလည်းပဲမကြီးသေးကိုရေကျဲကျဲလေးဖြော်ဟုတ်ကဲ့ဒီဒီရေပဲလေးရေကျဲကျဲလေးဖြော်ပါပါလေးအตาလေးတို့ပါပြီးမှရေချိုးပါရေချိုးပြီးကရမလေးလိမ့်မယ်ဆိုလို့ရှိရင်တမိလက်တွေလှုပ်ကြည့်လိုက်ပါလို့ပဲစေရတိုက်တွန်းညင်တယ်နော်ဘယ်သူကစကားပြောမလဲဆိုရင်အဲ့ဒီစီရစကားပြောပါလိမ့်မယ်ဆရာကြီးပြောတာတဲ့နော်ဟုတ်ကဲ့အဲ့လိုလေးဆရာကြီးရဲ့တမိကိုအားလေအားပေးစကားပြောချင်ပါတယ်အခုအဖြစ်များလာတဲ့ဒီအကြီးပြားလေးပဲနာတမိဒီအများစုအတွက်အမျိုးသားတွေဖြစ်တဲ့နင်းနေပဲတွေ့ရပါတယ်နော်အဲဆောင်ရွက်ချင်းအားဖြင့်ကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့မေတ္တာပို့သပါတယ်တမိဟုတ်ကဲ့ပါဆရာကြီးနောက်တူကိုလည်းဖတ်ပြပါရစေဆရာကြီးနောက်တူလေးပါနော်ဟုတ်ကဲ့ဆရာကြီးမိဝင်နေများလာဟုတ်တမိဟုတ်ကဲ့ဆရာကြီးမေးတဲ့လူတွေကလည်းအရင်များလာတော့လေအခုတခါမှတော့ဟိုနောက်တူဖတ်ပြပါမယ်နော်ဟုတ်ရန်ကုန်မှာနေထိုင်တဲ့အင်းစိန်အောင်ဆန်းပေါ့နော်သူကနေထိုင်တာတဲ့မန်ယူမေရီတဲ့မိတဲ့သူပါပေါ့နော်ဟုတ်ကဲ့အသက်က36နှစ်ရှိပါပြီအိမ်ထောင်မရှိပါဘူးရှင်တဲ့ကျမရဲ့ခြေရလက်တရတုံတာ2လလောက်ရှိပါပြီဟုတ်ပြီဆေးကန်းတွေသွားပြီမဲ့လဲဆေးတွေတောက်ပြီမဲ့လဲလုံးလုံးမပြောက်ပါဘူးတဲ့အာယုံကျော်အားနေတယ်လို့ပဲပြောပါတယ်ကိုရိုင်းကတော့တုံနေခံစားရပြီမဲ့ဘသူ့ကိုမင်းမင်းမတုံဘူးလို့ပြောပါတယ်တဲ့ဟုတ်တယ်အဲ့ဒါကတော့တမီးဆရာကြီးရှိလာလဲရှိရင်လေဟုတ်ကဲ့ဆရာကြီးတချို့ညီမနှစ်ယောက်လာတယ်နော်ဟုတ်ကဲ့ညီမနှစ်ယောက်လာညီမလေးရဖြစ်နေတာပေါ့ဟုတ်ကဲ့ဒီမန်ညိုမီဒီလိုဖြစ်နေတာပေါ့နော်ဟုတ်ကဲ့ तू ကဒီလိုသူကသူတုံတာ तू တုံနေလို့မထင်ဘူး तू ပစ္စည်းတွေ तू ပို့တဲ့နေရာပို့လို့ရတယ်ဟင်းညိုတော့တယ်ရတယ်ပေါ့နော်ဒါဘေးလူမြတ်တော့မရတုံနေတာပေါ့နော်အော်ဟုတ်ကဲ့အဲ့တော့လာတဲ့နှစ်ယောက်ဆိုဘယ်လိုပြောလဲဆိုရင် तू ကကျမညီမမဟုတ်ဘူးတဲ့အော်ဟဲ့သမီးညီမမဟုတ်ဘူးညီမဆိုနှစ်နှစ်ညီမတဲ့အော်နှစ်ဆိုမနှစ်လေးပေါ့နော်ဟုတ်ကဲ့မနှစ်လေး तू တင်စားပြတာတော့တုံပူးနတ်ပူးလေးဆိုရိုးရိုးပူးတယ်တုံတာလားသမီးတုံနေတုံတာပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီလိုပဲသမီးတချို့ကြလို့ရှိရင်လေလူပြောတတ်တယ်ကိုကြီးကြောညီမတဲ့အော်ဟုတ်ကဲ့ကိုကြီးကြောညီမတဲ့ဆိုလိုတာတုံတာပေါ့သမီးတုံနာဘာကြောင့်လဲဆိုလေပြောကြတစ်ချက်သေးဟုတ်ကဲ့လူခန္ဓာကမှာ၄မျိုး80ရှိတယ်ဟုတ်ကဲ့ဆရာ၄မျိုး80ရှိတယ်အဲ့၄ထဲမှာအရေးအပါဆုံးနဲ့အရာအယောက်ဆုံး၄တခုထုတ်ပြပါဆိုအစွန်ဖြားသွားတယ်လေအင်္ဂါကြီးငယ်သွားတဲ့၄လို့ခေါ်တယ်ဟုတ်ကဲ့ဆရာစာလူအာဂမယုတ်တိထုတ်ပြောလို့ရှင်အင်္ဂမင်္ဂနုဒာရီဝါယောလို့ခေါ်တယ်ဟုတ်ကဲ့ဆရာအဲ့ဒီ၄ချွတ်တက်လာပြီဆိုရင်အဲ့ဒါတုံတော့တာပဲတမီးနော်တုံပုံတုံနည်းမတူဘူးနော်ကျွတ်ဒူဒူလိုခါတာဟုတ်ကဲ့ခေါင်းတော်မှာကျွတ်ဒူဒူလိုခါတယ်ကျွတ်ဒူဒူလိုခါတယ်ဟုတ်ကဲ့ဆရာတေချာကြည့်မှသိတာလားနော်ဟုတ်ကဲ့အဲ့ဒါအဲ့ဒီလိုတုံရတဲ့အကြောင်းခံကိုပြန်ကြည့်လို့ရှိရင်စိတ်ကြီးတဲ့လူကြီးစိတ်ထက်တဲ့လူပြောမလားတူတယ်လူပြောမလားစိတ်မြန်တယ်အဲ့လိုမျိုးအဲ့လိုပေါ့နော်ဟုတ်ကဲ့စိတ်နဲ့လူနဲ့မကအောင်ဖြစ်တဲ့သူတွေမှာနည်းနည်းတွေ့ရတတ်တယ်ဟုတ်ကဲ့ဆရာနောက်တစ်ခုအစာကိုစားတဲ့အခါမှာညံ့ညံ့မဝါဘူး
တလူကရှိရမပြီးသူနောက်ကတလူကဆက်စားတယ်အဲ့လိုအစားမြန်တဲ့သူတွေမှာတွေ့ရတတ်တယ်ဟုတ်ကဲ့အခုဒီသမီးလည်းပဲကိုယ့်ရဲ့ဇယိုက်ကိုကိုပြန်ကြည့်လို့ရှိရင်အဲ့လိုဟာလေးတွေရှိရင်ပြင်ပါလို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါဆရာအဲ့တော့အဲ့ဒီတုံနာအတွက်သက်တာဖို့ကတော့နံပါတ်1ကမှန်မှန်လေ့ကျင့်ခန်းလုပ်ရမယ်သမီးနော်ကိုယ့်စိတ်ကိုယ်ကိုထိန်းထားပြီးတော့ဥမာလက်နှစ်ဖက်ကိုတစ်ဆိုလက်မပေါ့ဟုတ်ကဲ့ဆရာနှစ်ဆိုလက်ညှိုး3 4 5โอเค5 4 3 1 1โอเคเอลูเลจิงกันนี่ลงมั้ยโอเคพี่ยินชูมันๆก็เลยส่วนเล็กกูตีเฉยๆส่งมั้ยสั่นมั้ยส่งมั้ยสั่นมั้ยป่ะเนาะตะมี้สั่นได้คํามาดิลูพี่กระสั่นหมดตีชาส่งมั้ยโอเคโกเล็บพวากูจีเล็บพวาจีผ่าได้สู้ตุ้ยลิดิผ่านกันได้ทั่วตามาโอเคเอลูเลจิงกันนี่ลงมั้ยเนาะโอเคครับแล้วพี่ก็เล็บตะแฟเนี่ยตะแฟกูตั้วได้ลีผิดแล้วเนาะครับถ้า2မျိုးป่ะเนาะตะมี้อะคือดิตะมี้ลิตู้เนี่ยขันษาเจจ้ะ तू อ่ะဘေးလူမယုံနိုင်ဘူးဟုတ်ကဲ့ဆရာတူကတူတုံတာတူတည်တယ်ဟုတ်ကဲ့ခုနဘေးတုံတာကတော့ဘေးရမြင်တယ်ဘေးရမြင်ရတယ်ဟုတ်ကဲ့ဆရာနည်းနည်းလေးပြောမယ်ကိုကြီးကျော်ညီမပြောမယ်ဒါဒါအပြောခံတာပေါ့ဟုတ်ကဲ့ဆရာနှစ်ပူးနေတယ်ပေါ့တမီးရဲ့ဟုတ်ကဲ့အခုဒီတမီးကြတယ်မို့ तू အထဲမှာတုံတာတမီးကိုရိုင်းတုံတာခံစားနေအဲအဲ့ဒါကြတော့ဒီအစွန်ဖျားသွားတဲ့လေထဲမှာစံချင်းမြင်သွေးကြောလေးတွေရှိတယ်ဟုတ်ကဲ့ဆရာအဲ့သွေးကြောလေးတွေအားလုံးအလုံးမလုပ်တာမဟုတ်ဘူးတချို့တို့ရဲ့အလုံးမလုပ်ဘူးဟုတ်ကဲ့ဒါ तू တွန့်တွန့်ပေးတယ်တွန့်တွန့်ပေးတော့ तू ဖြင်းကနေဖြင်းကနေဖြင်းကနေတုံနာဘေးလူမမြင်နိုင်ဘူးသူခံစားချက်ပါသူအပြည့်ဟုတ်တယ်ဆရာကြီးဟမ်ဟုတ်ကဲ့ဆရာအဲ့ဒါဟာလေးပဲတကယ်ပြောလို့ရှင်တော့ခုနအစွန်ဖျားသွားတဲ့လေတွေကိုအားပေးတယ်ဆိုတဲ့အရသာ6မျိုးမှာဟုတ်ကဲ့အခါအရသာတိတ်ချိုးတက်သွားတဲ့အခါမှာဖြစ်တတ်ပါတယ်ဟုတ်ကဲ့ပါဆရာကြီးအဲ့ဒီအခါအရသာကိုဖြည့်ဆည်းပြတဲ့အကြော်တို့အဆက်တို့အစားများတဲ့သူတွေဖြစ်တတ်ပါတယ်ဒါကြောင့်ဒီဝိရဏကတော့စိတ်ပြောချင်ပါတယ်ဓာတ်စာကိုမှန်မှန်စားမယ်ဟုတ်ကဲ့တီကြကြပြောပါဆိုရင်အကျွတ်ကျော်ကိုရှောင်းအခါကိုမမှန်စားနှစ်ခုပဲဟုတ်ကဲ့ဆရာကြီးအကျွတ်ကျော်စွာအာကာသအခါစွာဝါရောစားမယ်လေ့ကျင့်ခန်းလေးမမှန်လုပ်မယ်ဟုတ်ကဲ့ဆရာကြီးနော်လေ့ကျင့်မမှန်လုပ်မယ်ဖြစ်နိုင်ရင်ရေကူးတာရှိရင်ရေကူးပေးပါဟုတ်ကဲ့ဆရာကြီးနော်အဲ့လိုလေ့ကျင့်ခန်းလုပ်ခြင်းအားဖြင့်တမီးမမှန်လေးလုပ်လို့ရှိရင်21ရက်တွင်လောက်မှာတမီးကိုတမီးပြန်ပြီးယုံကြည်နိုင်လောက်တဲ့အခြေအနေတရက်ကိုရလာမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာကြီးเนาะသူ့ရဲ့မိကွန်းလေးကိုတော့တပြီးစုံအောင်ဖတ်ပြမယ်เนาะဆရာကြီးဟုတ်လက်ဖျားနဲ့ခြေတလုံးတွေကတုံနေခံစားရတယ်တဲ့အခုရပိုင်းလက်ဖျားတုံတာတက်တာယူမယ်ခြေတလုံးချန်နေသေးပါတယ်တဲ့လမ်းလျှောက်လဲခံစားရထိုင်နေလဲခံစားရပါတယ်တဲ့တခါတလေလုံးဝအကောင်းတိုင်းဖြစ်တယ်လို့ခံစားရပါတယ်အခုရပိုင်းမနေ့ညတနေ့ကိုနှစ်ကြိမ်ပြားတက်မြားကြီးဖြော်ပြီးလဲတောက်ပါတယ်တဲ့ဟုတ်ပြီရေချိုးတဲ့အခါလေကုတ်ကန်နေခြေပွားခြေပြားတိနှစ်မိနစ်ခန့်လဲစားပုတ်ပေးပါတယ်တဲ့အရှင်းတော့မပြောက်ပါဘူးစိတ်တွေလဲညစ်လာပါပြီတဲ့ကျမမှာအရေပြားလေးဘက်နာရှိလို့ဆေးတော့တောက်နေရပါတယ်တဲ့အဲသူကလဲယောဂါတော့မြင့်တယ်နော်ဟုတ်တယ်ဆရာကြီးအဲ့ဒါတော့ခုနဆရာကြီးတို့ရှေ့အပတ်တင်မှာလဲအရေပြားလေးဘက်နာအကြောင်းဖြေခဲ့ဘူးတယ်နော်ဟုတ်ကဲ့ဆရာကြီးအရေပြားလေးဘက်နာသွေးမှာဆစ်လို့ရှိရင်ပေါ်နေတာဟုတ်ဟုတ်ကဲ့ဆရာကြီးအဲ့တော့ဆိုလိုတဲ့အတိတ်ပြတော့သူကဒီအထက်ကိုဆန်တဲ့လေချို့လာရင်လက်တွေဖြစ်မယ်ဟုတ်ကဲ့အောက်ကိုစုံတဲ့လေချို့ရင်လာရင်ချောက်တွေဖြစ်မယ်ချောက်တွေဖြစ်မယ်ချို့ဆိုရင်ပေါင်နေပေါ့နော်ဟုတ်ကဲ့ဆရာကြီးတို့ထိုင်ကြည့်နေအကောင်းမယ်ဘေးလူကအကောင်းမလီသူကသူအထက်မှာတိုးနေတာတမီးဟုတ်ကဲ့ဆန်ကျင်ရင်သွေးချို့လေးတိုးနာဟုတ်ကဲ့တိုးဖို့အတွင်းနဲ့တစ်ဖက်ကိုတိုးတယ်တစ်ဖက်ကပိတ်နေတယ်ပိတ်နေဟုတ်ကဲ့အဲ့ဒီခါမှာ तू ကတော့ခံစားနေရတယ်ဟုတ်တယ်ဆရာကြီး तू သိတယ်လေဟုတ်ကဲ့ညနေဟုတ်ကဲ့ကြာလို့ရှိရင်ဆရာချက်ချင်းပြောလို့ရှိတယ်ဖြစ်တဲ့နေရာကိုတမီးအသားလေးပုတ်လိုက်ပုတ်လိုက်ဟုတ်ကဲ့ဒီလိုဖနောင်လေးနဲ့ခြေခြေညီမနဲ့ခြေပြီးနော်ဟုတ်ကဲ့ဆရာဒါမှမဟုတ်ခရတူခြေစလုံးဆိုရင်ခြေစလုံးကိုဆရာတို့အာကစားသမားကစားကနေဝက်မြက်လုပ်တဲ့ခေါ်တာပါဟုတ်ကဲ့ဆရာအဲ့လိုလုပ်ပြီးလို့ရှိရင်ချက်ချင်းသက်တာပါလားပါတယ်ဟုတ်ပါတယ်ဟုတ်ပါတယ် तू ကညနေမှာခြေစလုံးတွေကလေးဖြတ်မလာတော့ကြောက်မိပါတယ်ဟုတ်တယ်အဲ့ဒီမှာဆရာရဲ့ဆရာအတွေ့အကြုံမှတ်ချက်ပြောချင်တာတော့ဟုတ်ကဲ့ဆရာစေးအပူမလိမ့်ပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာချက်ချင်းသက်တာတတ်ပါတယ်သို့တော့ပူပူဆူလာတတ်ပါတယ်လိမ့်မယ်ဆိုရင်ကရမဲလူအေးတဲ့တနခါလူအေးတဲ့ဟာကိုစူးစမ်းမြင်မြင်လိမ့်ကြည့်ပါဘယ်သူကအဖြေပြောလာမလဲဆိုရင်အဲ့ဒီသုံးတဲ့ဆေးနဲ့ဆေးပစ္စည်းရနေပြီးတော့ကိုယ်အဖြေပေးလာပါလိမ့်မယ်နော်ဟုတ်ကဲ့ပါအခုလူဖြေချသွားတယ်ဆရာကြီးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ပြီဆရာကြီးရဲ့လည်းနားထောင်ပြီးဆောင်ရွက်သူတွေအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေနားဆင်နေကြတဲ့ FM ကံတော်တာရှင်များအားလုံးကိုသိလို့ရမယ့်တိုင်းရင်းစေးစီစဉ်ကနေကျေးဇူးအထူးတင်ရှိပါတယ်လို့ပြောကြရင်းနဲ့ဒီစီစဉ်လေးကိုဒီမှာပဲရနာခွင့်ပြုပါရှင်တော်တာရှင်များအားလုံးလည်းကျမ်းမာခြင်းဒုက္ခအဖျားများနဲ့ပြေဆုံးနိုင်ကြပြီးတော့အစာဝအနာကင်းဘေးရာကင်းရှင်းကြပါစေရှင်